အခုဆိုရင်တော့အကောင့်ဒီမှာမြင်ရတတ်တဲ့ template တွေအခေါ်အဝေါ်လေးနဲ့ပတ်သက်လို့ရှင်းပြပေးနေတာပါအခုပြောပြမယ့်အကြောင်းအရာကတော့ receiver ရယံရှိစီးရင်တွေရဲ့အကြောင်းပါအဲ့တော့ receiver ကရယံရှိစီးရင်လို့ခေါ်တယ်တကယ်လို့ customer တွေကိုအကျွေးရောက်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီ customer နာမည်အလိုက်မှတ်ထားတဲ့အကျွေးစီးရင်တစ်ခုက receiver ပါပဲဒါပေမဲ့ receiver တိုင်းက customer နဲ့မပတ်သက်တတ်ပါဘူးဥပမာဝန်ထမ်းတယောက်ယောက်ကိုလာစားအကျိုးထုတ်ပေးလိုက်တာမျိုးဒါမှမဟုတ်အသည့်တယောက်ကိုခဏငွေချေးပေးလိုက်တာမျိုးဒါတွေလည်းရှိနိုင်ပါတယ်အဲဒါကြောင့် customer နဲ့ပတ်သက်တဲ့ရယံရှိစီးရင်တွေကိုကြတော့ accounts receiver သို့မဟုတ် trade receiver လို့နာမည်ခွဲပြီးတော့သတ်မှတ်ပြီးတော့စာရင်းမှတ်ကြတယ်တခြားရစရာရှိတာတွေကိုတော့ other receiver receiver from other စသည်ဖြင့်နာမည်မတူအောင်လို့ခွဲပြီးတော့မှတ်တတ်ကြပါတယ်အဲ့တော့receiver ကရရရှိစီးရင်ဆိုတော့ payroll ကဘာဖြစ်မလဲဆိုတော့ payroll ကဘေးရန်ရှိစီးရင်တွေပါခုနကသူများကိုအကျွေးရောင်းလိုက်လို့ရှိရင်ရစရာရှိစီးရင်မှတ်တယ်သူများစီကအကျွေးဝင်လို့ရှိရင်တော့ accounts payable trade payable လို့မှတ်ပါတယ်ဒါပေမဲ့အဲ့ဒီသူများဆိုတာကလည်းဘာလို့လဲဆိုတော့ supplier တွေပါ supplier တွေစီကကုန်တွေ inventory တွေအကျွေးဝယ်ထားတာမျိုးဆိုရင်စီးရင်တသက်ထားခြင်းတဲ့အတွက်ကြောင့် accounts payable trade payable အနေနဲ့စီးရင်မှတ်ပါတယ်တခြားပေးစရာရှိတာတွေကိုတော့ other payable payable to other ဘသူစသည်ဖြင့်မှတ်တတ်ကြပါတယ်။ဒါဆိုရင်ဒီမှာ supplier ဆိုတာကဘသူကြီးလဲဆိုတော့အဲ့ဒီ inventory တွေအကျွေးဝယ်လိုက်လို့ရှိရင်ကိုကိုအဲ့ဒီရောင်းလိုက်တဲ့သူကို supplier လို့ခေါ်တာပါ။တချို့ကလည်း vendor လို့လည်းခေါ်ကြပါတယ်။အဲ့တော့အမကြီးကျမကိုဒီပစ္စည်းတွေအကျွေးနဲ့ချပေးဆိုလို့ရှိရင်အဲ့ဒီပေးစရာရှိတဲ့ပမာဏကိုရောင်းသူဝယ်သူနှစ်ဦးနှစ်ဖက်ကြားမှာဒီလောက်ထားဖို့လိုတယ်လေ။မဟုတ်လို့ရှိရင်အကျွေးပြန်ဆက်မှပေါက်ဈေးနဲ့ရှင်းဆိုရင်ငင်းစရာတွေဖြစ်နိုင်တာပေါ့အဲ့ဒါကြောင့် supplier သို့မဟုတ် vendor စီကိုပေးစရာရှိတာတွေကိုစာရင်းမှာ accounts payable သို့မဟုတ် trade payable အဖြစ်စာရင်းဖော်ထားကြပါတယ်တခြားပေးစရာရှိတာတွေကိုတော့အကြောင်းအရာလိုက်တခြားခေါင်းစဉ်တွေကိုခွဲပြီးတော့မှတ်တယ်ပေါ့အဲ့တော့တခြားပေးစရာရှိတာတွေကဘာတွေဖြစ်နိုင်လဲဆိုတော့သူများစီကငွေချေးထားတာမျိုးတွေပြီးတော့မီတာကရေကိုမြေကိုစသည်ဖြင့်ပေးစရာရှိတာမျိုးတွေလုပ်ငန်းသုံးဖို့အတွက်ကားကို installment နဲ့ဝယ်လို့အဲ့ installment အတွက်ပေးစရာသွင်းစရာရှိတာမျိုးတွေအဲ့ဒါတွေကလည်း payable တွေပါအဲ့တော့ payable ကလည်းကာလတူကာလရှည်ခွဲမှတ်ပါသေးတယ်အဲ့ဒီအပိုင်းကိုတော့နောက်ပိုင်းကျမှထပ်ပြီးတော့ရှင်းပြပါအောင်မယ်အဲ့တော့ပြန်ပြီးတော့ချက်ရလို့ရှိရင် payable မှာ supplier သူမဟုတ် vendor စီကိုပေးစရာရှိတာနဲ့တခြားပေးစရာရှိတာတွေကိုခွဲပြီးတော့မှတ်တယ် inventory တွေအကျွေးဝယ်လို့ supplier စီကိုပေးစရာရှိတာကို accounts payable အတူကပြောလို့ရှိရင် AP ပေါ့နော် trade payable လို့မှတ်ပြီးတော့တခြားပေးစရာရှိတာတွေကိုတော့အကြောင်းအရာလိုက်ခွဲပြီးတော့မှတ်သားတတ်ကြပါတယ်။ဒါဆိုရင်အခုပြောပြခဲ့တာကတော့ account receivable account payable နဲ့ receivable payable ရရန်ပေးရန်စာရင်းတွေအကြောင်းပါ။